Game Hero တို့ရဲ့ကောင်းတွေရဲ့ပုံစံတူဝစ်စားစင်ပြီး performance ချိုးပြတာတဲ့အပြင် game ပြိုင်ပွဲတွေပါဝင်တဲ့မန္တလေးတိုင်းဒေသကြီးတက္ကသိုလ်ကျောင်းပေါင်းဆောင်ရဲ့ electronic အားကစား e-sport ပြိုင်ပွဲကိုအော်တိုဘာလ13ရက်နေ့ကမန္တလေးမြို့အမျိုးသားဆယ်ယုံမှာကျင်းပခဲ့ပါတယ်။မန္တလေးဒီဂရီကောလိပ်ကပွဲစီစဉ်သူဝင်းမြတ်ကျော်ကကျောင်းသူကျောင်းသားတွေထဲမှာ game နဲ့ပတ်သက်ပြီး professional life သွားကျင်တဲ့သူတွေရှိနေပြီးသူတို့အတွက်အတွေ့အကြုံတွေရှိဖို့လည်းပြုလုပ်တာဖြစ်တယ်လို့အခုလိုပြောပါတယ်။ဒီလိုပွဲကိုကျင်းပပြီးကျွန်တော်တို့အဓိကတော့ကျွန်တော်တို့မြန်မာနိုင်ငံမှာကဂိမ်းကိုလူကြီးတွေကလည်းဘယ်လိုပြောမလဲဂိမ်းကိုအကောင်းမမြင်တာအများကြီးပါပြီးကြရင်ကျွန်တော်တို့အဲလူကြီးတွေအမြင်ကိုလည်းကြောင်းနေတယ်ပြီးကြရင်တက္ကသိုလ်ကျောင်းသားတွေမှာလည်း professional life ကိုသွားနေတဲ့လူတွေရှိတယ်အဲ့လိုလူတွေဆိုတော့ကျွန်တော်တို့ကဒီဟာလေးကိုကျင်းပပြီးကြည့်ပါ electronic အားကစားပွဲတော်ကိုအော်တိုဘာလ13ရက်နေ့နဲ့14ရက်နေ့မနက်9နာရီကနေည10နာရီအထိပြုလုပ်သွားမှာဖြစ်ပါတယ်ပြိုင်ပွဲမှာ Game Hero သူရဲကောင်းတွေရဲ့ပုံစံတူဝစ်စားဆင်ရင်မှု performance show ပြိုင်ပွဲထည့်သွင်းကျင်းပခဲ့ပြီးပရိသတ်ကြိုက်နှစ်သက်အားပေးတဲ့ voting ပေါ်မှာမူတည်ကောင်း vote အများဆုံးရရှိသူကိုဆုချီးမြှင့်တာဖြစ်ပါတယ် Game ပြိုင်ပွဲမှာမန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့တက္ကသိုလ်ကျောင်းပေါင်း16ကျောင်းကတက္ကသိုလ်ကျောင်းသားကျောင်းသူတွေဝင်ရောက်ရှင်ပြိုင်ခဲ့တာပါကျောင်းတစ်ကျောင်းကိုတသင်းနှုံနဲ့ကျောင်းတွင်းပြိုင်ပွဲတွေပြုလုပ်ရွေးချယ်ခဲ့တာဖြစ်ပါတယ်ကျောင်း16ကျောင်းကအသင်း16သင်းပါဝင်ရှင်ပြိုင်ခဲ့ပြီးသင်းကိုအသင်းဝင်5ဦးနေပြတ2ဦးစုစုပေါင်း6ဦးနှုံနဲ့ရှင်ပြိုင်ခဲ့တာပါနောက်ဆုံးအဆင့်အနိုင်ရရှိသူကိုစုငွေကျပ်10သိန်းဒုတိယစုကို5သိန်းတတိယစုကို2သိန်းခွဲစရုပ်ထနဲ့ပြင်ဆင်မစုကို3သိန်းခွဲနှုံကျန်ရှိတဲ့အသင်း17သိန်းအတွက်တသိန်းကိုငွေကျပ်9000နှုံနဲ့ပေးရချီးမြှင့်ခဲ့တာဖြစ်ပါတယ်